ဥပ္ပဒုအဲ့လိုဖြစ်ပြီးတော့ခါနဲ့ကျုပ်စီကိုလာတော့တာဗျာကျုပ်စီကိုလာတော့တာကမျိုးသမီးကြီးလည်း၃ယောက်ပါတယ်ရှင်တော့ကလေအမမျိုးသမီးကြီးတွေလည်းဟိုတောင်ပထဲကြီးကရွာတွေကလို့ပြောတယ်ဗျာဘယ်ဘာရွာတွေလို့လည်းမသိပါဘူးခင်ဗျာတပည့်တော်လည်းမမှတ်မိတော့ဘူးဟုတ်တယ်မူတည်လို့ဘာလို့မှမဟုတ်ဘူးနာမည်လေးကိုလည်းမမှတ်ဘူးအမအဲ့တောင်ပိုင်းကတောင်ပိုင်းကနေလာလို့ရတယ်ကောလင်းကိုပေါ့နော်ဒီလိုကောလင်ကာလာတိုင်းမဟုတ်ခဲ့ပေါ့နော်အင်းမှားဟာလို့ဒါပြည့်ဒီကာလာနေပြောမယ်ကောလင်သွားတယ်လို့ဒါသိတာလို့ပေါ့နော်အင်းမှားအဲ့လိုပဲအဲ့ဒီတက္ကဝါကြီးသုံးအောင်လောက်နေသူနဲ့ဒါရဲ့တက္ကဝါကြီးတွေလည်းအထမ်းနေတယ်သူကလည်းအထမ်းနေပဲအင်းမှားသူတော့အရွက်နဲ့မဟုတ်ဘူးအထမ်းနေပဲအထမ်းမဲ့တပည့်တော်ဟုတ်တယ်အဲ့လာပြီတကယ့်ကိုသူတို့လည်းပဲဘယ်လိုပြောလဲဆိုတာကြတော့ဟိုကြီးရဲ့တဲ့အဲဒီလိုတော့ဝင်လည်းဘူးနေတဲ့တစ်ခုလုံးကိုလင်းတော့အင်းမဒါဒီလိုဟောတော့ပါလေဗျာအင်းမဒါအလူပြောတာဗျာနော်အင်းမဝင်လည်းဘူးနေတဲ့တစ်နယ်လုံးလင်းတော့ကိုဟောတော့ပါလေအဲကြောင့်ပြင်လည်းဘူးကများတယ်ဗျာဟုတ်တယ်ဝင်လည်းဘူးကကြောင်တမောလည်းတော့ကြိုက်ကြတယ်ပုံရှိတယ်ဟုတ်တယ်ဗျာအဲပဲကြောင်တမောကြိုက်ကြပြီးနောက်သူ့လက်ထဲရောက်သွားတဲ့ခါကျတော့ကြောင်တမောမဟုတ်တဲ့ကြောင်တမောကလုံမြောက်တယ်ယုဒ္ဓလည်းလွန်မြောက်တဲ့ဟာဆိုရုပ်လို့ဟာဖြစ်ကြတော့ဟုတ်တော့မယ်ဘယ်သူစီ3កောက်လောက်လာတယ်3កောက်4កောက်လောက်လာတယ်ထင်တယ်ဩဒီနေ့တစ်កောက်လောက်ပေါ့ဗျာအင်းမှန်ပါကဲအဲ့လိုကိုလာတာဗျာအင်းမှန်အဲသူတပီးနဲ့တမက်ကလေးတောင်တစ်ခါပါလာတယ်ဩလာတယ်မှာပေါ့နော်အင်းမှန်အဲတပီးလည်းငါမထောင်ပါဘူးတမက်ကလေးကလည်းပဲဗိစားထားတဲ့သူဆွဲနေကြတယ်သူလည်းမူးယူနေတယ်ပေါ့ဗျာအင်းမှန်ဗျာငါမထောင်ပါဘူးတော့နားထောင်တတ်ပါလားဆိုပြီးတော့တမဲကိုခေါ်လာတော့တမီရောတမဲရောပေါ့နော်အဲလိုပေါ်လာတကယ်တော့လူသားတိတော့ဟာဗျာဒီမပြားကိုတိအောင်မပေးနိုင်ဘူးမပေါ်နိုင်ဟုတ်တယ်သူမြတ်တိအောင်ပေးရဆိုတာလွယ်ဘူးဗျာတကယ်ဟုတ်တယ်ဗျာအဲ့လိုဆိုတော့လူမငဘူးရှိပြီးသားဟာဝယ်ကိုယုံနေပါလားဟုတ်ပါရဲ့ငဘူးရှိပြီးသားဟာနေပြီးတော့ဘယ်လိုပြင်ရမတုံးလို့ဆိုတဲ့ဟာကိုသူတို့မပြင်နိုင်ကြဘူးဗျာပြင်ရဘူးဟုတ်ပါရဲ့အဲ့ခုနကဘူးရတော့သူကတော့ဒါဒီလိုလားဟောဟိုလိုလားနဲ့ဆိုတယ်သူကတွေးတော့ပါဆိုတဲ့ကြာအာဒီပြီးတော့ပြင်လေဟိုလင်းဆောင်အောင်လုပ်ပါလေညီမကဲအဲ့လိုပြောတာဗျာနော်ညီမတကယ်တော့လင်းပါဘူးသူစကားကိုနောက်ပိုင်းတော့မပြောတော့ဘူးပြောတယ်။အော်ဘယ်သူနဲ့မှမပြောတော့ဘူး။အဲစကားကိုဘယ်သူနဲ့မှမပြောတော့ဘူးလို့ဆိုတဲ့အခါကျတော့အဲနောက်တယောက်ပေါ့ဗျာ။အင်းမ။အဲခင်ဗျားရဲ့အိမ်ထောင်တော့မဟုတ်ဘူးတင်တယ်။တယောက်ပေါ့နော်။အင်းမ။အဲလူတယောက်သွားလိုက်တဲ့အခါကျပြောလိုက်တာလေလီ။အော်သူတရားလုံးကတိနေတာသူစကားမပြောတော့ဘူးလို့ဒီဥဒန်ကြီးလည်းသွားတယ်ခင်ဗျအဲ့လိုဟုတ်တယ်ဥဒန်ကြီးလားတခြားဘယ်လိုလဲမသိဘူးခင်ဗျာတညက်ကိုမတင်ရောက်တယ်ပြန်လို့ကတတိတော့ဟုတ်တယ်ခင်ဗျားတို့ပြောတယ်လေအင်းမသူတို့လည်းကျုပ်တို့ရဲ့တပည့်ဖြစ်တဲ့သူတွေနဲ့အဲသူနဲ့လည်းခင်မင်တာပဲလေအင်းမခင်ဗျာခင်မင်တာပဲဒါအဲကျုပ်ကတော့ပြန်လို့ဘူးသားဆိုလို့အဲ့ဒီအဖိုးကြီးနဲ့အဲ့ဒီအဖိုးကြီးမရှိတဲ့နောက်မှာတော့အဖိုးကြီးတယောက်ရောက်လာတယ်။သူမုတ်ဆိုးကြီးတဲ့။ဟုတ်လို့ကိုပြောတာနော်။တင်ပါ။သူမတော်တယ်မှာမုတ်ဆိုးလို့နေခဲ့တာတဲ့။အဲ့ကောင်ဒီလိုက်ဖားပေါ့ဗျာ။တင်ပါ။တင်ပါ။အဲဆရာလေးရဲ့ခရမတ်ကဆရာလေးတော်ကသူပြန်မလာလောက်နေပြောဖို့ရတယ်နော်။တင်ပါ။ခုတော့သေပြီလို့ပြောတယ်။အဲ့ဒီကိုလေး။ဟုတ်တယ်။ဥစဉ်ရပြည့်နေလို့သူတပီးကိုသူတပီးဖုန်းစိတ်ဥထုံးစိဟုတ်တယ်ဥထုံးစိတပြီးတော့ရောက်ခဲ့တယ်ပြီးတော့အဲ့ဒီရောက်ခဲ့တဲ့အင်းဘယ်ဟုတ်လဲနော်ဘယ်ဟုတ်ပါဗျာဟုတ်တယ်သူလည်းပဲတခါကြိုက်သွားတာပဲဗျာတော့ဟုတ်ပါဗျာသူလည်းပဲပြောလို့ဆိုတော့လေးကောင်ငါးကောင်တော့ကိုရောက်ခဲ့ခြင်းပဲဒီမှာသူဗလာတော့ဦးဗလာတော့ဦးနဲ့ပြောပြောပြီးတော့အဲနောက်သုံးလေးကောင်လည်းရောက်လာဗျာပြီးတော့တာပေါ့နော်ဒီမှာလူဖြစ်ပြီလို့ဆိုတာဟုတ်တယ်အဲ့ဒါဒီကိုပြန်လေဘူးကလူတိတရားရလဲသူကလူဖြစ်တယ်လူထုံးစိမ့်ရဆန်ဇလုပ်တယ်အိမ်မှာ
တပည့်တော်ရောက်ခဲ့တယ်ဟုတ်ကဲ့လားသူကခံစားလို့ရလားဟုတ်တယ်ဗျာသူတောင်းတယ်ဗျာတောင်းတယ်မှလည်းပဲတောင်းဝတ်တယ်ဘယ်လဲရှင်ပါလဲအေးလဲတောင်းဝတ်တာလေအာအင်းကဘာအင်းလားဗျာအင်းကြီးလက်အင်းလက်သာမိကျောင်းအင်းဟောမိကျောင်းအင်းအင်းကလာမိကျောင်းအင်းတောင်းဝတ်တယ်ဟုတ်ကြသေးတယ်သူဟောဒီမှာသူရွာလေဒီမှာအဲ့ဒီဟိုကြီးတောင်းလဲပဲတို့တို့သုံးလေးကတော့သုံးခါတော့ရောက်ခဲ့ရှင်မယ်ဟောသူဆေးစရာကြီးဟောဒီမှာသူကအဲ့ဒီရွာနေပြီးတော့ဆေးပညာဘယ်ရလို့ဆိုရင်အဲ့ဒီရွာနေပြီးတော့တောင်းအနောက်ဘက်တောင်းဝတ်တက်သွားဟောတောင်းဝတ်တက်သွားပြီးအဲ့ဒီတောင်းဝတ်ကျော်လိုက်တဲ့ခါကျတော့ကျန်လို့ဒီရဲ့ဘာရွာလဲဟိုဘာမြို့လဲအောက်ဆုံးမြို့ပေါ့လေဘယ်ကနေလာလိုက်လို့ရှိရင်ကလေးဝကနေလာလိုက်လို့ရှိရင်အစာဆုံးရောက်တယ်ပြောပါမြို့တမူးတမူးဟိုဟိုပြေးချင်တာဟောပြတာဟောမင်းကင်းဟုတ်ပါဦးဘုရားမင်းကင်းဟောရတမူးဟွာတော့ညောင်းဒီဖောင်းပြင်းဟုတ်ပါဖောင်းပြင်းအဲဖောင်းပြင်းဟုတ်တယ်ဖောင်းပြင်းကိုဒီခါကြော်လိုက်လို့ရှိရင်ဟုတ်ရင်တောင်းချေပါအဲ့ဒီဒီတောင်းကြီးရဲ့အခြေပါအကြောင်းကြီးတစ်ချောင်းရှိတယ်တဲ့ပြန်ပါအဲ့ဒီအကြောင်းပါအကြောင်းသားတွေကစီးပညာသင်နေတဲ့အကြောင်းသားတွေကအစိတ်30ရှိရတယ်ဩအကြောင်းသားဆိုတာဘယ်လိုအကြောင်းသားလေးတွေမဟုတ်ဘူးပြန်ပါအဲရှင်လူကတ်တွေဖြစ်နေတော့သာလနာတွေဖြစ်နေပေါ့ဗျာပြန်ပါဗျာသူကအဲ့လိုပဲစီးပညာသင်ရတာဆိုရင်ဗျာပြန်ပါဟောလို့အဲ့ဒီအချိန်ပါအဲကျူးလူရွာမှာရှိတယ်လို့ဆိုတော့အော်ဘုန်းကြီးဟိုတည်းလိုပဲပေါ့ဗျာခင်ကြီးမဲ့ဆိုတဲ့ဟာမျိုးလိုပဲပေါ့နော်ပြန်ပါသူလည်းပဲဟိုတည်းမဲ့ဗျာပြောတယ်ဘွဲချောင်းဘွဲချောင်းရဲ့ဘွဲချောင်းလိုပဲပြောရမှာပေါ့ဗျာနော်ပြန်ပါဟောစီးပညာကိုမူချပေးနေတာလေဩပရိနာလက်ခင်ရရဲ့ဒီကောလင်းရဲ့ပြောခဏလေးလည်းပဲအဲပြောခဏလူလည်းပဲသူကလည်းအဲ့ဒီတိုင်းပဲငငယ်တော့ဆိုရင်တော့ရှင်သူကတော့ထွက်ပြီလေပြန်ပါမင်းမရရပြီလားမရသေးဘူးလားမသိဘူးဟုတ်ပါအဲ့အဲ့နာအကြောင်းပါအဲ့လိုဗေဒီပညာညာအဲ့ဒါဗေဒီပညာသင်ပေးနေတာဟုတ်အဲ့လိုလေဒီဒလင်းတဲ့အချိန်နေပေါ့ဗျာနော်ဟုတ်ပါဗျာဟောဒီဖြစ်သွားရင်လေဘာလဲရိပ်ပြီးသွားလို့ရှင်တော့ဒလင်းတဲ့သွားတယ်ခေါ်တော့နော်ဟုတ်ပါဗျာအဲ့ပြီးသွားပြီဆိုအားနေပြီလို့ဆိုတဲ့အခါကျတော့နောက်ထပ်လည်းဟုတ်ရပြီလေလေကမှရေရွာတွေဝင်တော့ပဲဆိုပါတော့ထွားပါမို့လားဟုတ်တာပါဘယ်ဟုတ်တယ်ဆိုတော့သူအဲ့မှာပညာသင်နေကြတာအစိတ်30ရှိတာပဲဟုတ်သူအတော်ဆုံးနဲ့အဲ့ဒါလေဟုတ်သူအတော်ဆုံးလို့ဆိုတဲ့အခါကျဘုရားဆရာတော်ကြီးကပြောတယ်တဲ့ဒီမှာအဲဘယ်နာကိုမေးနေတာရှင်ဘယ်မေးခွင့်ရရှိလာပြီလို့ပြောတယ်ဒီမှာတကယ်လို့ငါအဲ့နေလို့ရှင်လည်းပဲငါခြေတော့ကိုဆွဲပြီးတော့လာလို့ပြောတာမေးလိုက်တော့လို့ပြန်ပါနော်သူလည်းပဲအဲ့လိုညံကောင်းတာဆိုတဲ့အခါကျတော့သူလည်းထိတ်ထဲရပဲပေါ့ဗျာနော်ပြန်ပါဗျာထိတ်ထဲရပြီပဲနောက်သူ့ဖေကသေသွားတဲ့အခါကျသူ့ဖေကတရားဓမ္မကြီးပြန်ပါသူ့တယောက်တည်းမို့ရပြောရတာပဲဟုတ်အဲ့သူ့ဖေကြီးကိုတော့နေရတရားဓမ္မတွေကနေပြီးတော့ရောက်ရောက်လာကြတာလေပြန်ပါဗျာအဲ့သူကတော့သူ့ဖေအတွက်ဒီလိုတည်ပေးရတာပေါ့ဗျာပြန်ပါဘူးအဲ့လာကြတဲ့ဧည့်သည်တွေပေါ့တရားဧည့်သည်တွေအတွက်ပြန်ပါဘူးအဲ့ဒါသူ့ဖေသေးသွားတဲ့အထိသူကလည်းတရားစင်ဝင်လာပေါ့ဩအဲတရားစင်ဝင်လာလို့အိတ်အိတ်တော်ကြာပြီးတော့ဒါသူ့ဖေရှိတော့ရတဲ့အိတ်တော်ကြာတာပေါ့ဗျာပြန်ပါသာသမီးတွေလည်းလင်းဟားရောက်တော့မွေးတယ်ဩလင်းဟားရောက်တော့မွေးပြီးသူ့ဖေလည်းသေသွားပြီးတဲ့ခါကျသူအဲ့ဒီချိန်ကျမှသူကတရားစင်ဝင်လာတာအော်ကျေးဇူးတော်ပြီးတော့တရားအားထုတ်လိုက်တဲ့အခါကျတော့အဲဒီဘာမှမရှိတာစီကိုရောက်လာတာဗျာမြန်မာဘာမှမရှိတာစီလည်းရောက်သွားတော့တရားဆိုတာလည်းပဲဒါပဲလို့ဆိုတာလည်းတားထင်တော့တာဘူးဗျာထင်တာပေါ့ဗျာဟာအားထုတ်ဘာမှအားထုတ်မှာပဲဆိုအဲ့လိုသူလည်းရိပ်နေရင်းနဲ့ကိုယ်ပဲလည်းတာခဏနားတယ်ဆိုပြီးစဉ်းမထွက်ပြီးထိုင်တယ်ဒီနိုင်နေတရားထုတ်တာပဲလို့ပြောတယ်ပြီးရင်ဒီချိန်ကျဆက်ရိတ်ဟုတ်လားနော်သူတို့ကတော့ကြံတဲ့အလုပ်ကိုဘာလို့လုပ်လို့လုပ်ချိန်တိုင်းလုပ်လိုက်အလုပ်ပြီးရင်တရားပဲဆိုင်ရအဲ့လိုညာပဲကြည့်ပါထိုင်ညာပဲလွယ်အိတ်ချိန်တာတော့အိတ်ပေါ်ပြန်တော့ပြန်ပါဗျာအဲ့အိတ်ရာနေပြီးတော့မနေ့ဆွေတော့သောသောထပြီးတော့တရားထုတ်တာပေါ့နော်ပြန်ပါအဲ့လိုသောသောတဲ့ no no သောသောလေး no လာတဲ့အခါကျတော့
ဟဲ့ငါတရားအထောက်အပံ့အထောက်အပံ့ဆိုပြီးတော့အတင်းထပြီးတော့အထောက်လိုက်တဲ့ခါကျတော့ခုနကဝိရဇ္ဇီရောက်လာတာအဘိဝါဒီရောက်လာတာဒီမှာအဘိဝါဒီလည်းရောက်သွားတော့ဗျာအဲအဘိဝါဒီရောက်သွားဖို့ကိုသူပြောပြရတာပေါ့ဗျာဒီမှာဘဒုမတရားကိုမပေါ့ဘူးတဲ့ငါပေါ့တာပဲဆိုတော့ဩအခါကျတော့သူပျော်သွားတော့လားဗျာသူဒီမှာအပြည့်ပျော်သွားတဲ့ခါကျတော့ဘာလို့တော့ဆိုရင်အဲ့ချမ်းလေချမ်းသေးတယ်နဲ့တူတယ်ဆောင်းတွင်းနဲ့တူတယ်ပြသလားပြပါဗျာအဲ့ဒါသူတို့အိမ်ပါဟိုနားတွေပါနေရဖို့ရမလို့ဟိုအကုန်လုံးတွေခရင်းနေပါလေရှိတာပေါ့နော်ညခရင်းဟိုဝါးတွေနဲ့လောက်ထားတယ်ပါဟောင်းမမြင်တာရုံညညရုံညုံအဲအဲ့ဒါတွေလည်းရှိတာဆိုအဲ့ဒါတွေအကုန်လုံးခရင်းအိမ်ရဲ့ဝိုင်းထဲမှာမီးရှို့တာဟောนี่หลุดน่ะเว้ยนี่มาอะไรไอ้อมีนปอกตาพี่นอกอะหลุดน่ะเว้ยครับไอ้มะเนชินหลุดน่ะเว้ยหลุดพี่นอกเอ้าสุดูปอกตาพี่สุแล้วตัวนี่พี่แล้วอะเว้ยสุบ้าณีรอล่ะบ่เนี่ยเนาะนี่มาครับอตุบะดูเล่มขันเนาะอูไอ้โหเรว่าเค้าเรียกไอ้ที่မျိုးว่าชาโรยี้ดอกคันดิชาโรคันดิชาโรยี้ดอกดูเล่มขันเนาะอ๋อตัวเลยตึดดอล่ะเปียใช่มั้ยตึดดอล่ะสรว่าไอ้อู้ณีวินเล่แท้มาตัวမျိုးเนี่ยกองที่อุทธะผิดตาเปียอ๋อไม่ได้กองที่ยุคหาเนาะใช่มั้ยไม่ได้อุทธะผิดตาตัวตั่ตั่เล่ตั่เลยใช่มั้ยอาผิดผิดวิบากะเสียซาดเออไอ้ตัวบ่เปียใช่มั้ยวิบากะเสียซาดสรว่าแล้วตัวก็นี่อลังอาถิ่นပြောน่ะบ่กูตูပြောได้สึกาอย่าตีอ่ะเนาะใช่มั้ยကိုယ်လည်းနေပြီးတော့ပြန်လာတာတဲ့ညီမဘိုးကလည်းနည်းနည်းချုပ်ပြီးရဲ့ညီမသူ့ရဲ့အိတ်ထဲပဲဆံပါတယ်ပေါ့ညီမကိုယ်လည်းနေပြီးတော့ရလာခဲ့တာဖြစ်မှာပေါ့နော်ညီမပြန်ကျွေးတောင်းရမှာပေါ့ကျွေးတောင်းခဲ့တာဘာရောင်းခဲ့တာလို့ဖြစ်ဖြစ်မှာပေါ့နော်အဲ့လိုမိသားတရားကူရပါတဲ့ညီမအဲ့တရားကူတာဆိုရင်သူ့နောက်ကနေပြီးတော့လူတယောက်လိုက်လာတယ်ရပြီလားညီမလိုက်လာတဲ့အခါကျသူအကဲခတ်မိတဲ့အခါကျတော့ไอ้ไล่ล่าแล้วหลูก็หลุ่นไล่ได้แล้วสรุปแล้วจ้ะไอ้นิโอบ่าวนะครับนี่มาเออคือบอกให้ได้นี่มาผู้ชื่ออ่ะพอชื่อเลยบ่เปล่าเนาะไอ้นิโอบ่าวสรุปแล้วนะครับเออไอ้หลูบอกว่าอดีตครั้งไล่ล่าพูดว่าไม่ไล่วนออกนะครับจ้ะเออไอ้หลูผิดตาอพอป่าได้ชิมพี่สรุปแล้วก็ว่าจะทูญญาณก้าวนะโอเคไอ้หลูผิดทูญญาณเนี่ยตัวอ่ะด่ากูก้าวล่ะสรุปแล้วจ้ะသူကောင်းဒီဥက္ကဋ္ဌဖြစ်တာလေဗျာဒီလားဟုတ်ပါပါ Okay ဆိုလိုတာတော့ဗျအဲ့မှာတရားတစ်ခုလည်းသူစောင့်တယ်တဲ့ပြောတယ်ဗျာဘယ်တရားတော့မသိဘူးရှင်းပါ့မယ်အဲ့လိုလဲသူပြောတယ်သူလောက်တာတွေအများကြီးပါပဲတဲ့ဒါရှင်းပါ့အဲ့ဒါပဲအဲ့ဝိသုဆရာတော်ကြီးစီတော့သူတော်ဘူးတဲ့ဩအဲ့ဒီတရားရနေပြီနော်ရှင်းပါဒီတရားရနေပြီတော့ပါသူလောက်တာအဲ့သူသားတို့အဲ့သူလည်းလေအဲ့ဒီတရားလည်းရပြီရောအားလုံးလုံးတော့လေဧကအကွက်အစိတ်လောက်ရှိတာပေါ့နော်ဧကအစိတ်လောက်ရှိတာပေါ့ဒီမှာဒီနေ့ဧကရောင်းလိုက်ရောင်းတဲ့ဧကရောင်းလိုက်ပေါ့ဗျာနော်အဲ့လိုပဲသာသူကြီးရလည်းမကြည့်သေးဘူးလေဟုတ်တာပေါ့နော်အဲ့ဒါဧကအစိတ်လောက်ကုန်လဲကုန်ရောသာသူကြီးတွေလည်းနည်းနည်းကြီးလာကြတယ်ကြီးလာတဲ့အခါကျတော့သာသရတော့ချာလဲနဲ့ချုပ်တဲ့လာနေပြီပေါ့နော်အဲ့ဒီခါကျတော့သားရီကလုံးလုံးကြတာပေါ့နော်ပြန်ပါခင်အားရလည်းပဲလူသွက်တယ်ပဲသူတော်လည်းပြန်ပါတော့ပါဗျာအဲ့ဘက်ကနေအသွက်တင်များပါဟုတ်တယ်အဲ့လိုဆိုတဲ့ခါကျသူတော်ကလည်းအဲ့ဒီဟောတဲ့ခုရောက်သေးထွက်တဲ့နေရာကိုဟာတယ်လေးနဲ့သွားကြတာလေပြန်ပါအဲ့ဘက်ညဖျားမိပြီးတော့တယောက်တော့တေးတာပေါ့နော်ဟုတ်တေးတဲ့ခါကျတော့အဲသူရဲ့ဆေးရုပ်ပေါ့ပြန်ပါဘုန်းသူဆေးရုပ်ပါကိုနေရပြန်ပါဗျာတော့စောင့်နေရတာပေါ့နော်ပြန်ပါကိုနေစောင့်နေရင်လည်းအဲ့ဒီကိုခံနေရတဲ့ဒုသားလည်းဘယ်တော့မှဖြစ်လာတော့မရှင်းလာတော့ဒီရောဒီတဲ့အခါကျတော့ခင်းကလူတွေလူတရားဟောနေတာဟုတ်တွားနေပြီတော့နော်ပြန်ပါဗျာဒါနဲ့လူသေးကလူတွေကတော့သူ့ကိုတဏှာနေကြတာပေါ့ဗျာဟုတ်ပါဘူးအဲတွားနေတော့တခါတရားပဲဟောနေတာငါဘာမှဖြစ်တာမဟုတ်ဘူးတေးတာဆိုတာအဲလိုပေါ့နော်အ
အဲ့လိုသူကတော့အိုက်ပါကိုပေါက်နေတဲ့သူဆိုတဲ့ခါကျတော့ဒါပဲပြောနေတာပေါ့ဗျာဟုတ်ပါတယ်ဒါနဲ့သူ့ရဲ့သားငယ်တယောက်သားတယောက်ကိုနောက်ထပ်သားတယောက်ကိုရွာသွားပြီးတော့ကဲလဲသွားပြီးတော့မောင်းခဲ့ကွာပေါ့ဒီတော့အင်းပါအဲ့လိုဒီအလောင်းကိုရွာယူအောင်ပေါ့အင်းပါဗျာအဲ့ရွာယူအောင်ဆိုပြီးတော့ခါလဲလဲပေါက်ခိုင်းတော့အဲလဲရောက်လာတဲ့အထစ်ပြောင်းဟောတာပဲတဲ့အဲ့ဒီလိုရလူတွေဆိုလို့ရှိရင်တရားတွေကိုနားနေရတာလေဒါအင်းပါဒီဆေးဝါးလူတွေပေါ့ဗျာနော်အင်းပါဗျာအဲ့ဒါတော့ကြတော့အလောင်းကြီးကိုတင်ပြီးတော့ရွာအောင်ပြရအောင်အင်းပါရွာပြန်တဲ့အခါကျတော့ရွာမရောက်ခင်တင်းချဲရေရောက်တယ်လို့ပြောတယ်အင်းပါဗျာသူတို့ရွာတင်းချဲကိုဖြတ်ပြီးမှရွာရောက်မှာရွာအောင်ပြရွာရွာလည်းရောက်အောင်ပါပေါ့အင်းပါအဲ့တော့တင်းချဲရောက်တဲ့အခါကျတော့အသားရေရက်ွာလို့ပြောတယ်လဲအင်းပါရက်ဆိုပြီးတော့ရပေးရတာပေါ့နော်အင်းရပေးတဲ့အခါကျတော့အဲငါပြောမယ်ကွာလို့ပြောတယ်ငါတို့ဒီအလောင်းကိုယူသွားလို့ရှင်ရွာလူတွေလည်းပဲတခါလာပြီးငါတို့အိမ်ကိုအိတ်ကြမှာပေါ့အင်းတို့ကလည်းအဲ့လိုလူတွေလို့ရှင်လည်းပဲအိတ်ဖန်ဆောင်နေအိတ်ဖန်ဆောင်နေအော်ဖဲဝိုင်းပေါ့ဗျာဟုတ်တယ်ဆောင်းဆောင်းနေတာပေါ့ရတယ်အင်းပါအဲ့လိုလူတွေပဲတို့လည်းပဲဒုက္ခရောက်တယ်ကွာပေါ့နော်အင်းပါအဲ့တော့ငါတို့ရွာကြီးမသားချတော့လို့နေခွာဘူး။ဒါပါတော့။ဟုတ်။ရွာကြီးမသားချတော့လို့နေခွာဘူး။အဲ့တော့မင်းရွာသွားပြီတခါလား။ဒါပေါ့တူးတာယူကြည့်တော့ဘော။ဟုတ်ကဲ့ပြီးတော့။အဲ့ဒီခါလေးကိုမြုပ်တော့တာလေဗျာဒီလား။ဟုတ်။အဲ့ဒီနေ့မှမြုပ်ထားခဲ့တော့လား။အကျိုးအားအိပ်နေတာဖုန်းကြောက်ဖြစ်ဖို့။ဒါပါလေ။ဘာဖုန်းကြီးကမပြန်တော့ဘူး။ဘာဖုန်းကြီးကမပြန်တော့ဘူးသူဟာ။အဲ့လိုကလည်းအဲ့လိုလူတွေမှဝင်အဝင်မခံဘူးပြ။အဲ့လိုမျိုးဝင်မခံတော့ဘူးလေဗျာသူဟာ။ဟုတ်လား။အဲ့ဒါနဲ့သူတို့ပြန်သွားကြရောမြုပ်ပြီးတော့။အင်း။ပြုတ်ပြီးပြန်သွားတဲ့အခါကျတော့တရွာလုံးကသူ့ကိုတခါလဲဘယ်လိုဖြစ်ကြတာပေါ့လေ။အင်းမ။အာဘယ်လိုလုခရတော့ဘယ်လိုလုခရတော့နဲ့ပေါ့တော့။အင်းမ။မင်းတို့ဘယ်လိုဖြစ်မဆိုးလို့ပါလို့ပြောတယ်။မင်းတို့ဒုက္ခရောက်မဆိုးလို့ငါမြုပ်ထားခဲ့တာပါ။သူဒီပြန်ပြီးပြောပါအတူပဲဆိုပြီးကြလားအမြုပ်ထားခဲ့တာပါလို့အတူသားတွေကိုလည်းအဲတူဝင်းမတော့နေပြီးပြီနဲ့တူတယ်ဗျာဩတင်ပါတင်ပါသူသားတွေကိုလည်းအဲတိုင်းပြောတယ်အဘာမှဟောလည်းမဖြစ်ဘူးဟာလို့ပြောတယ်ဒါတို့အိမ်မှာဆိုလို့ရှိရင်လူရှိနေရကိုအိမ်ဆက်နေရတာအခက်ခဲဖြစ်ပါလို့ပြောတယ်အင်းမစင်သားလိုက်တာပေါ့ဗျာနော်ဟုတ်တယ်သူကပြောနေတော့ရောက်တယ်မို့လို့စင်သားလိုက်တာလေပြောလိုက်တာပြောနေတော့ဟုတ်ပါဟိုအိုက်ပါလို့စဉ်းစားလိုက်တာပေါ့ဗျာကျောက်တင်မောလို့ဖြစ်လာလိုက်တာဆိုတာလေကျောက်ကျောက်တင်မောရဲ့တပည့်ပါမဟုတ်တာဟုတ်ပါသူအိုက်ပါရနော်ဟုတ်တယ်သူအနဲ့သူရနေတာဆိုတော့ဟုတ်ကဲ့ကျောက်တင်မောရဲ့တပည့်လည်းမဟုတ်ဘူးသူအလူပဲတရားရတာအင်းပါဟုတ်ကဲ့အလူဖြစ်တာတော့ဒါအဲ့ဒါပြင်အရှင်ဘုရားရှင်ရောက်ခွင့်ပြရပါအာကျောက်စီကိုအမြတ်တနိုးလာတယ်ဗျာဩတင်ပါတင်ပါတင်ပါအဲ့တော့ကျောက်ကထောက်ကြသွားရောအေးစိတ်ထောင်းတယ်哦คนเนี่ยคว้าจ๋าเลยไอ้เสถาเนี่ยဟုတ်တယ်ဗျာဒီလိုတော့ได้คนเนี่ยคว้าจ๋าตัวละตะมี้เดียวป่าเลยครับจริงป่ะตะมี้เดียวก็ยางกงมาไอ้ดาวจ๋าเลยครับดิล่ะอ๋อจริงป่ะยางกงมาไอ้ดาวจ๋ารอยางกงมาไอ้ดาวจ๋าหลุล่ะไอ้ดาวจ๋าไปตู้หยอกจ๋าเนี่ยยางกงตั้วหลุล่ะไม่ดีหรอกยางกงมาตู้เสร็จชุบไปแล้วหนีเลยดิล่ะอ๋อเสร็จชุบไปแล้วหนีๆตรงมาโหเริ่มมายางกั่วดิโหဖြတ်ไล่ได้คาจ๋ารอအပြတ်ခံရတဲ့လူတွေကိုခံပေးတာပေါ့ဗျာ။ဟုတ်ပါဗျာ။ဒီခံပေးတဲ့ခါကျတော့တိုက်ခန်းတစ်ခန်းရတာပေါ့နော်။ဟုတ်ပါဗျာ။အဲတိုက်ခန်းတစ်ခန်းရတဲ့ခါကျတော့သူ့တမီးကရံကုန်ပါရှိတယ်။ဟုတ်။အဲဒီကနေပြီးတော့လာတာဆိုတော့ကြောက်စီတော့ချောင်းကိုလာတယ်။ဟုတ်တင်ပါတင်ပါ။အဲဗန္ဒလေးရဲ့ရှေ့ပဲထပ်ပါတော့။ဟုတ်ပါ။ဟိုဘောကြပါနေတော့သူအဲ့လိုလာတာ။ဟုတ်။အဲ့နောက်သိမကြဘူးကျုပ်ကလည်းအဲ့ဟိုလည်းဖြစ်သွားတာပေါ့နော်။ဟုတ်ပါ။ထောင်ကျသွားထောင်ကြခင်လည်းသူနောက်ထပ်တစ်ခါတစ်ခါတွေ့ပါလေကြနော်။ဟုတ်တယ်ပါ။အဲထောင်ကပြန်လာတဲ့အခါကျတော့သူ့တမီးကလည်းတည်သွားပြီ။ဩ။သူ့တမီးကတည်သွားတဲ့အခါကျတော့သူကအဲ့တမီးရဲ့တိုက်ခန်းကိုနားနေနေပြီ။ဩတင်ပါဗျာ။ဟုတ်တော့တင်ပါ။အဲသူ့သားနှစ်ယောက်လည်းပဲအဲ့ပါပဲရှိတယ်။ဩ။ဩအဲ့လိုဖြစ်နေပါဗျာနော်။တင်ပါ။အဲ့ဒါလေးအဲကျုပ်ကလည်းတရားဟောတာပေါ့နော်။တင်ပါဗျာ။တရားတော့နည်းနည်းတိုးတက်ပြီးတော့ဟောอยู่တော့ပါဗျာဘာလို့ဆိုတော့ခွနနဲ့ခွဲလောက်တော့ကြာပြီလို့ဆိုတဲ့အခါကျတော့တိုးတက်သွားပြီပါနော်ပါဗျာတိုးတက်ဟောတယ်ဆိုတော့
ชีวะนาบัวผิดได้หรือไม่ผิดพูดรู้สึกอ่ะไม่อยู่รู้สึกในหาเว้ยชี้ขาก็ฮ้อแก่หาอูเปียถูกต้องครับเออดูฮ้อแก่หาอูสรแล้วตัวเอ้อล่ะเนี่ยตบจ๋าล่ะบ่เนาะเออไอ้นี่ห่าแหละไอ้คุณน่ะว่าดูเอ้อใจด่าแหละเป็นเลยหูอ่ะนี่ย่าอะไรล่ะโอ้ตัวเป็นเลยหูมาแล้วไม่สวยริชื่ออ่ะเสียแต่เป็นเลยหูเตียธรรมนี่เนี่ยอดุกูตั้วย่านี่ภิโรย่าๆจุเตียธรรมก็เออน่ะจาแก่อ่ะย่านี่จุสิก็ยောက်ล่ะดิจริงมาเออไอ้หลูผิดดิจริงมาเอ้าโหตัวย่านี่ภิโรถั่วละแต่ขะจาเอ้าบ่ฮ้อတော့กัวจริงมาครับเออไอ้ย่านี่ตัดภิโรฮ้อล่ะบาละสุชีวะนอกบัวบาภิโรအဲမပြောရတာလဲလို့ဆိုလို့ရှိရင်တော့ရှင်းဘဝနောက်ဘဝကိုတရားနေပြီးတော့အဲလုံးတဲ့ကံတွေကသွားတယ်လို့ဆိုတာမဟုတ်လို့ပဲလို့ရှင်းပါအဲလိုပြီးခဲ့တဲ့ဘဝတွေကနေပြီးတော့လုံးခဲ့တဲ့ကံတွေကနေပြီးတော့ဒီကိုရောက်လာသေးတာလဲမဟုတ်လို့ပဲပေါ့ရှင်းပါဗျာအဲမဟုတ်ဘူးလို့ဆိုတာပြောလို့လုံးတဲ့ကံတွေလည်းပဲလို့กูกูลุบ้านกูบ่มันตีด่าบ่ฮู้ล่ะบ่เนาะครับครับลุบ้านกูอ่ะไม่ตีด่าแล้วซะแล้วจ้ะตะแกเนาะดีกันอ่ะมาลุบด่าดิโลแว้ฉินน่ะลูกจริงมาดีกันบ้าจ่องผิดด่าลูกซะโอ้บ่ดูว่าไม่ตีอูลูกเนาะซันซันมาจ้ะบ่เนี่ยเออลูกซะดีกันจ้ะบ่ผิดเด๋ซะแล้วไม่ตีอูลูกจริงมาน้องว่าจ้ะน้องว่ามาผิดมาเนาะไอ้หนูไม่ตีด่าบ่ฮู้ล่ะครับถูกป่ะครับเออแล้วကံပေါ်မှာဩတန်တိတာဘာကိုသိကျင်စရာလည်းမဟုတ်လိလာကျင်စရာလည်းမဟုတ်ဘူးဟုတ်လားဟုတ်ပါရဲ့ဗျာသိဆိုရင်သိဆိုတဲ့ကံနဲ့တော့လှုပ်ချလိုက်ညီမချစ်ရင်လည်းချစ်တဲ့ကံနဲ့ကံလှုပ်ချလိုက်ဘယ်လိုမဟုတ်လားဗျာဟုတ်ပါရဲ့ဗျာအဲ့လိုဆိုတော့လည်းပဲအဲ့သိဆိုတဲ့ကံဆိုရင်လည်းကိုကအတားလေးရအောင်တိတ်အောင်တတ်ကြမတော့အောင်ကိုကလည်းပြန်တုံ့ပြန်မဟုတ်ပဲဟုတ်လားညီမဗျာတုံ့ပြန်တစ်ခါကလည်းမခံနိုင်တော့လည်းတုံ့ပြန်တဲ့ခါကျတော့ကြောင်နေတယ်ကတော့မျက်နှာကြည့်မဆိုင်နိုင်ရတော့ပါဘောနော်ဟုတ်ပါဗျာတကယ်လို့ချစ်တယ်ဆိုရင်လည်းချစ်တဲ့ဟာတော့ဖြစ်တဲ့ခါလေယူကြရကြအဲ့လိုတွေဖြစ်တာဘောနော်ညီမဗျာအဲဒါလေးကိုပဲကံလို့ပြောရတာဟုတ်ဗျာနော်ဟုတ်ပါဗျာချစ်တော့လည်းကိုကြိုက်တယ်လို့အလောက်သားလေးတွေလို့ဘုန်းတော့လည်းကိုဟိုလည်းဘုန်းတယ်လို့ပဲသူ့ဆိုးစားတာတွေလို့ဗောဗျာညီမဗျာအဲ့ဒီကိုနှုတ်စေတော့အကိုဖြစ်တယ်လို့ကိုကဖြစ်တဲ့ဟာလို့ထင်တာမဟုတ်လားညီမထင်ပါတကယ်တော့လည်းပဲဒီကံသိုးတဲ့ကံဖြစ်တာလည်းပဲဟိုသူ့ငိုတော့ရှိခဲ့တဲ့ကိလေသာထလို့နော်ညီမအဲချစ်တဲ့ကံဖြစ်တာလည်းကိလေသာထလို့ပဲဟုတ်တော့လားနော်ဟုတ်ပါတယ်တကယ်တော့တယောက်တဲ့တယောက်ဟာအတင်းမဲ့ပြီးကလည်းချစ်နေရမှာလည်းမဟုတ်ဘူးညီမတယောက်တဲ့တယောက်ဟာအတန်းတခါလေမုန်းနေမှာလည်းမဟုတ်ဘူး။ကြည့်ရအောင်မုန်းနေမှာလည်းကြည့်နေအောင်ကြည့်မရအောင်မုန်းနေမှာလည်းမဟုတ်ဘူး။ညီမတတ်တော်ရတဲ့တတ်တော်ရလည်းကတော့အဲ့လိုဖြစ်ကြတာပေါ့။တော့မုန်းတာလည်းမုန်းနေဖြစ်ကြပါလား။အဲ့ဖြစ်တာလည်းဖြစ်ကြတယ်ဟုတ်တော့လားနော်။ဖြစ်ကြပါလားခင်ဗျ။အဲ့တော့အဲ့တတ်တော်ရဤနယ်ပယ်ရနေပြီးတော့ဆွတ်ထုတ်ပြီးတော့ဘုရားဒီတော့ပြောခဲ့တာကဒီအဲ့လိုမျိုးလိုလူကိုအဲ့တတ်တော်ရလိုပဲအချစ်ဆရာနဲ့တွေ့ရင်ချစ်လိုက်မုန်းကြနဲ့တွေ့ရင်မုန်းလိုက်မဖြစ်အောင်ပေါ့ဗျာနော်။ညီမခင်ဗျာ။ตัวมันผิดอ่ะครับตัวมันผิดอ่ะดีจังหลบเยอะหลบหรอกจริงมั้ยดีกันโหตูเล่ล่ะเล่ล่ะเองอ่ะนี่แล้วดีกันโหลูอ่ะนี่หลบได้ไม่หรอกเว้ยจริงมั้ยลูบอมาดีจังหลาผิดอ่ะหอกจังอ่ะตะกิริตาหรือสุดแล้วหานี่ไปแล้วตะคาเรดีกันโหผิดเสียล่ะป่ะเนาะครับครับดีกิริตาสุดแล้วหาก็เลยตัวดูลูมาชื่อเนี่ยไม่หรอกတူအရင်တော့လုတ်ခဲ့တဲ့ကံကနေပြီးတော့ဟာလေစွဲနေတဲ့သူ့ပေါ်မှာตายာနေတဲ့ဟာလို့အဲငါဖြစ်နေတဲ့ဟာလို့အနစ်တရားရှိတဲ့ဟာလို့သူသိမ့်ပိုင်ထားတာရှိတာပေါ့နော်စွဲထင်နေပါဘူးအဲ့ဒီအစွဲအထင်ကြောင့်ဒီကိလေသာထတာဟုတ်ပါဘူးဒီအစွဲထင်ဟာလည်းပဲငါကကံလုတ်လို့စွဲထင်တာလို့ဆိုတော့ကံရဲ့ဝိဘက်ရဲ့ကိလေသာရဲ့အဲ့ဒီအတုံးကိုပြောလို့နေတဲ့တိတ်ကြီးလိမ့်ပတ်လဲအောင်လို့မဟုတ်ပေမဲ့ခါရဲသူ့ထင်သောအောင်ကတော့ပြောလိုက်ပြောရလိမ့်ပတ်လဲပါဘုရားရှင်ကြီးတို့အဲ့လိုပြောလိုက်တဲ့အခါကျ तू ကဘာဖြစ်သွားလဲဆိုတော့အဲ့ဒါကို तू စိတ်ပေါ်ရလားနိုင်တော့ရှင်ပါဘာဖြစ်လို့စိတ်ပေါ်ရလားနိုင်လားလို့ဆိုတော့ဘာမှမရှိဘူးလို့ဆိုတဲ့ဟာတိတဲ့ဟာကအိပ်ပါမဟုတ်လားဟုတ်ပါရှင်ပါ
บ่ามีชื่อรู้สึกว่าดีเฉิดเสียแล้วไม่ชื่อผู้ถูกป่ะครับหมองเสียแล้วไม่ชื่อผู้จริงป่ะบ่ารู้ไม่ฉิดตาลงโหลไม่ฉิดเสียไม่ชื่อหรอกจริงป่ะบ่ารู้ไม่หมองน่ะแล้วไม่หมองเสียไม่ชื่อหรอกชื่อหรอกถูกป่ะอ๋อไอ้หลูမျိုးหลูตั้วเมียนท่าล่ะตู้ห่าปูเมียนเลยรู้ทีน่ะบ่ล่ะจริงป่ะครับตะแกงก็ฉิดเสียไม่ชื่อตาแล้วไม่ถูกจริงป่ะหมองเสียก็ไม่ชื่อตาแล้วไม่ถูกจริงป่ะဘလို့ဆိုတော့ကိုယ်ပေါ်မှာကောင်းတဲ့လူတွေကလည်းပဲကောင်းတဲ့ပြောဆိုမှုမျိုးတွေကလည်းပဲကြင်ကြံကြအောင်ပါမို့လားကြင်ကြံရတာပေါ့ကြင်ကြံရင်လည်းပဲအဲ့ဒါကိုမမောပါဗျာနော်ဒီမမမောပါကိုယ်ပေါ်မှာတခါလဲဆူဆူဆာဆာနမိုင်းဝိုက်ကံအနေနဲ့ပြုကြပြောကြတာလည်းရှိပြအောင်တော့ပါမို့လားရှိပါရဲ့အဲ့တော့ဘာမှမရှိဘူးလို့ကတော့အဲ့ဒါတွေကိုတော့တရားမြင်နဲ့မရှိအောင်လုပ်လိုက်တာဟုတ်ဗျာနော်ဒီမဗျာဟုတ်ပါရဲ့မြင်နဲ့မရှိအောင်လုပ်လိုက်တဲ့အခါကျမရှိမှမရှိဘူးလို့ဆိုတဲ့အခါကျဘာတက်เสียလို့လဲ။ဒီမှာဘာတက်เสียလို့လို့ဆိုတော့သူ့ရဲ့အတိအပိုပြင့်တယ်လို့ကထင်တော့ပြီဟုတ်လား။ထင်နေပါဘို့ဗျာ။ထင်တဲ့အခါကျတော့အကျုပ်တရားကိုအကျုပ်ကလို့အစ်စိတ်ထောင်တဲ့ကလေးကထောင်ကလွတ်ရင်တော့ဒီမှာခင်ဗျားဟိုတော့ဖြင့်အတိကိုပြရမယ်တဲ့ခဏခဏတရိယာပြီးတော့ကိုပဲကျုပ်ကနေတာရလို့ဒီမှာခရရံကုန်မှာရှိနေလိမ့်မယ်လို့ကျုပ်ကမထင်ပါဘူးလို့အများရွာမှာပဲရှိတယ်လို့ပဲထင်ပါတယ်လို့အခုလိုမျိုးလို့ကျုပ်လွတ်လာတယ်ဆိုတဲ့ကြာဩခမရကျုပ်စီကိုရောက်လာတယ်လို့သူကဟိုတည်းထင်တယ်ဗျအဲသူနေတာကအရှိတကုံတို့လို့ဟာမျိုးထင်တယ်ဒီမှာဩရောက်တကုံတောင်းတကုံလို့ခေါ်တာပေါ့ဗျာနော်ဒီမှာဗျာအဲအဲ့တောင်းတကုံတဲကတိုက်ခန်းတစ်ခါဖြစ်မှထင်တယ်။အဲလိုဆိုဘယ်လိုကြားပြီးတော့လည်းမသိဘူး။ကျုပ်လွတ်လာပြီးတိတ်မကြောက်ဘူး။ကျုပ်စီရောက်လာတော့ဗောဗျာ။ရှင်ပါဗျာ။ကျုပ်ကလည်းတကယ်ဝါမတက်တာပြောတော့ပါပဲ။အေးခင်ဗျားတွေ့ရတာအတွက်ဝါတာရဲ့ခင်ဗျားကိုကျုပ်ကနေပြီးတော့အနည်းတစ်ခုကိုမြင့်မြင့်လေးဒါပြောတတ်တဲ့အနေထားစီအထိတုံစကားတွေကဖြစ်လာခဲ့တာဗောဗျာလို့။ရှင်ပါ။အဲကြောင့်လို့ဟာဒါသိတော့သူတော့ပြောပါပဲလို့စိတ်ဖြစ်ပြီးတော့ကိုယ်ပဲအခုလိုပြောရတာခင်ဗျာအဲ့ဒါကိုတကယ်မြင်တတ်အောင်လိုက်ပြီးပါပေါ့ရှင်ပါခင်ဗျာအယူပါရောက်တဲ့လူကမလိုက်တော့ဟုတ်တော့ပါနော်ဟုတ်ပါမှာဟောမလိုက်တော့လို့လဲဆိုကြတော့ပြောရသူ့အနေနဲ့မလေးနဲ့တော့ရှင်ပါတကယ်တည်းလေးနဲ့ရပါနော်လေးနဲ့ရမှာဘာဖြစ်လို့လေးနဲ့ရပါတော့လို့ဆိုလို့ရှိရင်သူကနောင်ဘွားတွေသိထားတာမဟုတ်လားဟုတ်ပါရဲ့နောင်ဘွားတွေသိထားတာဆိုတော့ဒီဘွားရှိရင်နောင်ဘွားလည်းရှိအောင်ပါဒီမှာဒီဘွားမရှိနေပါကိုနောင်ဘွားမရှိပါလို့ဆိုတော့တွေ့တာမဟုတ်လားဟုတ်ပါရဲ့အဲဒီဘွားမရှိနေတာအရာတကယ်ကြတော့သူတော့မသိဘူးလေဒီမှာအဲဒီဘွားမရှိနေတာမသိတော့ဒီဘွားရှိတယ်ဟုတ်တော့လားနော်ဒီမှာကိုကျွတ်ကဒီဘွားဆိုတဲ့အရာကိုဘီဘွေးပိတ်ခံရအောင်မတည်သေးရဲ့အတွင်းထဲမှာကိုဘွားရှိတယ်တို့မဟုတ်လားဗျာဟုတ်ပါဗျာအဲ့ဒါတကယ်ရှိနေတာအဲ့ဒါကိုတကယ်ရှိနေတော့ဒီဘွားအဲ့ဒီဒီဘွေးကနေပြီးတော့သေအတွင်းရှိနေတဲ့ဟာကြီးဟာငါပဲဟာပေါ့နော်ပြန်ပါဗျာအဲ့ဒီငါသေရင်တော့နောက်ဘွားသွားမှာပဲပေါ့နော်ပြန်ပါဗျာအဲ့တော့နောက်ဘွားမသွားအောင်ဆိုရင်ကတော့ငါဒီဘွားရှိနေရနေပြီးတော့ဒီကွာမရှိဘူးလို့ဆိုတာကိုဖြစ်အောင်လုပ်တော့လို့ဒီမှာအလုပ်နေကြတရားသမားတိုင်းကလည်းပဲအဲ့ဒါလုပ်တော့ပဲမဟုတ်လားလုပ်နေကြပါပဲဒီကွာငါမရှိဘူးဟုတ်တယ်မလားနော်ဒီမှာငါမရှိလို့လို့ငါတို့ဒီကွာလည်းဒီကွာမှငါရှိတာပါမဟုတ်တာဆိုတော့ငါတို့ဒီကွာလည်းငါတို့ကနောက်ဘွားမသွားတော့ဒီမှာနေပါမယ်သွားတော့ပါအင်းမတော်တော့အဲ့လိုဖြစ်တာမဟုတ်လားဟုတ်ပါဘူးအဲ့ဒီဘွားကငါမရှိဘူးလို့သိရကွာနေပါမယ်ဒီမှာဟောအဲ့လိုလဲကိုကိုမရှိတာနေပါမယ်လို့တွတ်ပြီးဆိုတော့ရတော့ခင်ဗျာပေါ့ဗျာတကယ်တော့ကျုပ်တော့ကိုကိုမရှိတာနေပါမဟုတ်ဘူးဒီမှာကျုပ်တော့ဘေးရမရှိတာဟာနေပါပါပေါ့နော်ဟုတ်ပါဘူးဘေးရမရှိဘူးလို့ဆိုတာဟိုပါဒီတန်းမှာကျုပ်တော့လူ9ယောက်ရှိတယ်နော်ဒီမှာဗျာတယောက်တည်းတယောက်ဟာမလူလားတဲ့အမုန်းစိတ်တက်နေပေါ်တယ်ဆိုရင်ကဲတဘောလို့လာပဲမဟုတ်လားပေါ်ပါတယ်ဗျာအမုန်းစိတ်တက်ပေါ်တယ်ဆိုလို့ရှိရင်တော့သူ့လည်းပဲချူချူပိပိစကားလည်းမပြောချင်ဘူး
见吗？舅舅妹妹，舅母来，舅母见我。好吧。舅舅妹妹面呐，你他他那没有来吗？他见我了呐。好吧。他见了都面呢，他来撇撇，都舅母来撇撇，都表叔来撇撇，宝贝啊。见吗？哎，那我妹妹，这番干了厉害哦，喏。见吗？啊，那我陪了面呐，你记得来哈。啊，我陪了这他那表子来哈。啊，我陪了舅母呢，舅母来的来哈，就是吧。看得多了，对了，好啦，对呀，对呀，哎，那没人抢那好啦，好吧，人家没人抢嘛，哎，那没人抢那，我就不对了，对啦，对吗？哎，哎，那没人抢了咯，这开路子干的，我就多那边了，哈干哈，哪都稀嘞，好懂了喏，对吗？干哈哪比谁不好过，哪路当不好过，对吗？都要娃娃的都来你啦，对吗？对，好懂了喏，对吗？干哪路当不好过。对吗？哎，路多好呢，路来呢，阿拉说了，但那路呢，没塞。对吗？对。没塞，没没路了，就多嘞。哎，我来西嘞，大马路啊，宝贝啊。对吗？你也没撇这个多，我来西嘞，好懂吗？喏。对吗？刚来我下西的，这路路大么啦？好吧，对。他阿拉宝喏，大马不出什么喏。对吗？都是家来看家了，你也皮皮，都是天哪我呢？你把药喂了出来个家，哪个不修？好了啦。对吗？哪个不修？好了就喏，阿罗啊，有的那年皮皮你啦，皮带对，皮皮皮带的没地了啦，咕咕咕，哪路慢你啦？对吗？哪不修？哪不修的对？哪路的干出来被路修嘛了？对吗？干来不修，还留在咱们那边？在咱们边。哎，那来不修，干来不修，留出来看家了。干南瓜果多啦，不啦不？对吗？哎，这南瓜来不修，都是留在咱们啦。在咱们那边。他阿姨把转你干了。好点呢。那都啊，不变的路以外不喏。对吗？就是啊，哪西嘞？好了啦，咱们。干哈咯？俺都老大不好苦，哦，我大半路啊，俺来西来干来，俺俺还不晓得，路在干么啦？在干嘛呀？地大半不出这样的活呀？对吗？不出这样，俺来西来，好了啦，喏。对吗？俺白路偏的路不对，对吗？俺来西来，比如俺路在干来西来，啊哈？对吗？啊，那。那个马那外么好了呀？马那外的？哎，马那，哎，就说干我西的，哎，干干来干我西的了，我就这样修的呀，喏。对吗？对呀，修的。对对，地皮啊，好嘞，哎呀，那不修了嘛，表是吧？对吗？好呢。对吗？那不修了嘛，表嘛了嘞，地阿姨有八万表呢，咱们路，好了是喏，干啊，地路我嘛他撇的，路毛苦。对吗？好不咯？好吧。路多呢，路偏大。对吗？路当的呀呀，路老路，哦，路给的大西路干偏大。对吗？干偏路委外出来，哪边后来哪路哪哈路出来偏的路，对白的。好不咯？好吧。哎呀，西路，哎呦，那对来看家罗，这看谁差哪里偏大？好了，听到路，但路也阿木里外包边喏。好吧，对呀。哦，路好啊，路好好。对吗？哦，他就是这样面呐，哎，路面呐，喏。对吗？对。这样面呐，路细嘞，好不咯？对吗？但为路好啊，路好好。对吗？我面积细嘞，面积我往包在这边哈，面积好好。面积好好。啊，这路表都还没包边，喏。对吗？对。哎，路路我嘛。啪嘞，好了吧？对吗？露西嘞，露毛毛啪嘞，啪了还露毛裤？对吗？好不咯？对吗？哎，露哎，哎，到今天在嘛？今啥啥哪里去的？对吗？对呀。到今天啥来洗嘞？好了吧？对吗？对呀。到今天在嘛？啥哪里啊？到今天啦，露没来个？啊，好不？啊，好酷嘞，瞧你啊，喏。对吗？对呀。哎，啥哪里去的？给啥礼物？就礼啥的，撇不来个。对吗？对。好不咯？对吗？那么多的，几啦，比这个啦，
ယောဂိနေဆိုတာကိုစားပြလိုက်တာလောက်ပါ ਉ လောက်ပါဘောပြစီပြလိုက်တာလောက်ပါ ਉ တော့နေမှာသူကယောဂိနေလည်းမဟုတ်ပဲနဲ့ယောဂိနေဖြစ်စီတာမျိုးပေါ့တော့ဒီမှာအပကတဘောနော်ဟုတ်တယ်အဲ့ဒီအပလေးကိုတစ်ခါတည်းတော့လေးစားနဲ့ပြစ်ပြီးတော့တစ်ခါတည်းဖြတ်လိုက်တာပေါ့နော်နေမှာဗျာဩဒီယောဂါကလူမဟုတ်ဘူးနေမှာစေစရာလေအဲ့လိုတည်ရပေါ့နော်တည်တာပေါ့ဗျာစေစရာအဲ့လိုတည်တယ်ကျွတ်တို့ဖျားကကြတော့ဟာကံဟာလူမဟုတ်ဘူးလို့တည်ရောဟုတ်တယ်ပါနော်ပြန်ပါပါကံဟာလူမဟုတ်ဘူးလို့တည်တယ်လို့ပုထုဇဉ်နေကြတော့ပုထုဇဉ်နေကြလူတိုင်းလူတိုင်းကိုပြောတော့ပါနော်ပြန်ပါပါလူတိုင်းလူတိုင်းကြတော့ငါလုပ်တာကငါကံပေါ့ပြန်ပါဖြစ်တာပဲမဟုတ်လားပြန်ပါတယ်ဗျာအာငါနေချစ်လိုက်တယ်အချစ်ကံနေပြီးနေရတာဆိုတော့ငါပဲပေါ့ပြန်ပါဟုတ်တယ်ပါနော်โอวาโรดอซอเอအမေလူသမီးတွေဆိုရင်သူကိုယ်တိုင်ကိုခဲမွေးမြူရတယ်သူကိုယ်တိုင်ကိုကြောက်ထားခဲ့ရတယ်ဟုတ်တော့အမေကိုယ်တိုင်ကိုသူသမီးအလုံးလုံးတာကိုလုံးချရမရှိတော့သူကကွန်ပျူတာတဲ့ကတော့ဆင်းတာဟုတ်ညီမဗျာကွန်ပျူတာလည်းဟုတ်ဒီပတ်ဒီပြင်မေးဖို့မရဘူးအဲ့လိုပါဗျာအဲ့တော့ကွန်ပျူတာလည်းမတတ်ဘူးပေါ့နော်ညီမဗျာသူတမီးယောက်ျားလည်းသူတို့ကွန်ပျူတာကြောင်းနေပဲပဲပြပါဗျာသူတမီးယောက်ျားလည်းကွန်ပျူတာမလုပ်တာဘူးဟုတ်နော်ပြပါဗျာမလုပ်တဲ့အခါကျဘာမှကွန်ပျူတာသူတို့တက်လို့သင်ရတဲ့အခါတည်းဘာမှမလုပ်တာဘူးပြပါဘာမှမလုပ်တဲ့အခါကျဘာလုပ်စားကြမလဲပြပါဟုတ်နော်ပြပါဘာလုပ်စားကြမလဲလို့ဆိုတော့ကျသူကနေပြီးတော့သူတမီးကိုအာသူတမီးမဟုတ်သူတမီးရဲ့ယောက်ျားကိုပြပါအဲကျောက်စီGoogle Google တင်နေပေါ့ဗျာဟုတ်ပါဗျာအဆင်ပြေပြီတင်နေဘယ်စားဘယ်စားဘေးဘီတင်တာတော့ဟုတ်ရတင်နေတင်ပြီးတော့ဂူခိုင်းတဲ့ခါကျတော့ဘယ်စားလဲလိုတာပေါ့နော်တင်ပါဗျာဘယ်စားတင်30ဆိုလားထုတ်ပြရတယ်တင်ပါဗျာဟုတ်တော့လားနော်တင်ပါဗျာတဲဆိုလိုတာတော့အဲ့ဒါငါလုတ်တာဒီသမီးလေးဟာတင်ပါဟောဟုတ်တော့အဲ့ဒါဒီသမီးကိုကြောင်းထားတာလဲလူပဲဟုတ်တော့လားတင်ပါဗျာเออดูที่ว่าผิดตัวน่ะแลดูอะไรลงไปไล่ตาเว้ยเต็มครับเนี่ยไอ้อะไรโหด่าภรรยางาลงไปได้ห่าดิพี่ตะมี้อ่ะงาลงไปงาจ้องทาอยู่ด้วยดูจ้องหนีลงไม่เอาถูกต้องครับงาดิประสันทุบไปอยู่ด้วยดูพี่จ้องไส้กุ่นเนี่ยผิดลงไม่เอาเต็มครับเออดูไอ้จ้องไส้กุ่นเนี่ยผิดแต่ผิดห่าဟုတ်တယ်လားသူအောင်မြင်လာတာပေါ့နော်ပြန်ပါအောင်မြင်ပါလေအဲ့ဒီကြောက်စိတ်ကုန်တယ်ဖြစ်တဲ့ဖြစ်ာဒါငါလုတ်တဲ့ VC ပြန်ပါဟုတ်တယ်လားနော်ပြန်ပါအဲ့လိုဆိုတော့ကဲမာနငွယ်ဘူးလားမာန်တက်တာပေါ့ဗျာခုမတက်တာနော်ပြန်ပါတကယ်ကြတော့လည်းပဲဘယ်ဓာတုအလုတ်ပဲဗျာနော်ဟုတ်တယ်ပေါ့ဗျာအမှုပဲနော်ဟုတ်ပါတယ်ဗျာအဲ့ဒီအလုတ်ဆိုတာကတော့ကိုကတော့လုတ်ပေးတာတော့လုတ်เสียရှိလုတ်ပါပေါ့နော်လုတ်ပြရမှာပေါ့ဗျာဘူးလားလုတ်တာကိုမဟုတ်ဘူးနော်ဟုတ်ပါဗျာဟုတ်တယ်မှာနော်ဟုတ်ပါဗျာအဲ့ဒါကိုအသိ30တောင်သူ့ကိုလုတ်ထားတယ်တော့ထင်တော့တာပဲမဟုတ်လားဟုတ်ပါဗျာဘလေသူ့ကိုတို့ကနှုတ်ကြိုတိုက်မွေးထားတာသူ့တို့ကနေပြီးတော့ဟိုကောင်းစားတော့နေရှင်ပြီးတော့ဝတ်ပြီးဥစဉ်ပေးထားတာသူ့ကိုတို့ကနေပြီးတော့တက်ကလို့ထားပေးထားတာဟုတ်တယ်မှာနော်ဟုတ်ပါကဲဒါလို့ဆိုတော့အဲ့ဒါတွေကသူလုတ်တဲ့ဟာတွေကလူဝဲလို့မှတ်တာမဟုတ်လားဟုတ်ပါရဲ့ဗျာလူဝဲလို့မှတ်တော့အဲ့ဒီလူလုတ်တဲ့ဟာတွေကသူသမီးစီမှာရှိနေရမှာပေါ့ဒီမှာရှိနေတော့အဲ့ဒီသူသမီးကဒါသူ့ပစ္စည်းတွေနဲ့ရှိနေရပြီလို့ဆိုလို့ရှင်တော့လူဝဲပေါ့ဒီမှာဗျာအဲ့လိုထင်တာပေါ့ဟုတ်ထင်တာတော့ကိုနိုင်ထောတော့ဟောအေးကိုနိုင်ဆိုတာတော့ယူမယူတော့ဒီစကားတကယ်ကိုပြောဖို့လဲကောင်းနေတာဗျာကောင်းပါတယ်ဗျာဒါဟိုပြရုပ်ထုတ်လိုက်တာဟုတ်တယ်ဗျာဟုတ်တော့နော်ဟုတ်တယ်ဗျာကဲအဲ့လိုဆိုတော့လေ तू အဲ့လိုမျိုးလို့ဖြစ်တဲ့ဟာကိုဖြတ်ကြည့်တယ်မှာရာကဲဖြစ်လို့မရဘူးဖြစ်လို့မရဘူးနော်ဖြစ်လို့မရဘူးဗျာတကယ်ကို तू ကနေပြီးတော့ဖြတ်တတ်လားမှာပဲပြတ်မယ်ဗျာနော်ဟုတ်တယ်ဗျာအဲ့ तू ကနေပြီးတော့ဖြတ်တတ်ဖို့ရအတွက်ဆိုတော့လေစောင့်ရမှာပဲဗျာနော်စောင့်ရမှာပါဗျာရုပ်ဥစဉ်တော့တော်တော်နဲ့တော့ရမှာမဟုတ်ဘူးပဲနော်ဟုတ်ပါဗျာအဲ့တော့သူတမီးဟာตุตมิอ่ะตูหลุดท่าได้ปิสิเอมตุปิสิเอมตุตมิโกไรกว่าตุปิสิเอมตุปิสิဆိုရင်ตุตมิကိုယောက်ျားမပေးစားနဲ့လေဟုတ်တယ်လေตุตมิဆိုတာနေပြောခါယောက်ျားကိုပေးလဲရပြီဆိုရင်ตุตมิဟုတ်သေးတော့မဟုတ်တော့ညာ
哦，迪拜那冇动喏，哎呀，地道来做不地无缘喏。哦，给哎呀地不地来来着，没啊，那六塔啦没，好多啦喏。七塔的嘛。哎，那没啊，我不六拉乌出来，没塔没我没变呢。七塔的。不六拉乌出来是干没有了，没有了。我记得我都阿爸都听他的，都阿爸是我没有路跑回来，或者发展那个，可能都阿爸他你打起那个路边喏，打起你来看见咯，都别那乱他嘞，别他嘞说，啊，那外面几批发言呢，不能那我干的呀啦嘞，说还没有路嘞，都阿年娘个啦，好点好点的，阿年，好点个啦喏，好点的呀。哎，个嘞，都是个嘛，我们强大的我喏。好管的。哦，哎，有没有皮大边喏？好管的。他对吧？股票的啦，可能旅游表演啊，那边的好了。被领导表演呢？哎，本来我那，本来我那没股票的，我都。好，我都打。好的。你嘛？哎，你那里从来不嫌地方水高嘞，皮大的，都要从来不表嘞。真的，真的，真的。哎，你知道？地我做大哦，但大模糊，都慢的哩。对嘛？都个大模糊了慢的哩。好的。都一样的，都个都都来慢的。好的。哎，都个老太太哈哩，都哈哩都慢的。好的。都来了，他不都是？对嘛？都个家罗，不都是那老大来扛？对嘛？好的了，对嘛？不都是那边都来呗？对嘛？都个。俺们西的不出去，对吗？我说俺西的不出去，对吗？好多了，喏，对吗？就这边，俺们西的不出去了，俺们西路也不好铺，对吗？俺表哥俺们西不出来吃啥来，喏，对吗？哎，后来嘛，我看嘞，不，俺有俺老爹的，俺外头穿牛肉，我说你也好啦，好吧？哎，老出来看家咯，别的些啊，老苦的，俺没铺哈，老个。表姐呢？姑姐呢？我对她有批答，行吗？行吗？还就当着你阿表，家里那表啊，把带出来可好了？对吗？好方便嘞。带出来，路边就做一个带出来批发了，行吗？带出来个每个人把他们好苦了，行吗？好呢，每个人把他们好快呢，但都地都也六千里我嘛，没比个啦，批下来哈不？好方便。哎，六出来看见了，就地带来个没比较呗，都最新鲜的你啊，你妈了，好嘛不？都这里嘞，都产的啊，你妈了，好路带来批大头没路线了呗，都哎妈了，路到了路啊嘞，都我都没把哎妈不？对吗？我搞没了表嘞，哎路啊为咩？都要加油来的，对吗？哎，都隔离的要压为意大利啊，都打，对吗？哎，意大利的国王白天嘛是的嘞，对吗？哎呀，有家回来个，好了，对吗？都说你也喜欢他，好吧嘞？没有，没有好贵的，推荐。没有啊，没有你。正股，正股，好嘞，正股，正股呀，然后寺庙在哪里呀？表达出来话，对呀，那没呀，喏，对吗？表达提出来，好吧嘞，对吗？哎呀，不拉倒胡小家，哦，要不拉倒也别路看啥那样嘞，看啥嘛不呢？差不多，对吗？都得压他的白天吧，不好洗的，对吗？都别的是错了好呢，对吗？我都不拉倒是呢，都不要拿鱼肉啊洗，哦，哎，拿鱼肉啊洗的个家，拿鱼骨看也没，是不是叫不了？我没呀，来打打乌鸦吧嘞。对嘛的呀？打打路啦，路过来嘞，后头哎，耍牛路呢。啊，库马哎，地巴路啦，路牛打乌喏。对嘛的呀？没拉喽。哎，不让在家亲眼么来喏啦？亲眼么不呢？好不喏？对嘛？要不是喏，咱们看啥子拿出来吃？哎，路牛路皮大嘞，皮尼啊，都多，都得看一片汤过啦。都看完了。哎，路都看一片的，看见了哦。哎，那你比如路了呗，你来来路下边都苦过了，我皮都还好啦。对吗？哎，路皮都第二家伙都没比上嘞，差不多。对吗？苦，那人地格里的呀。五比一。哎，五比一，五比一。五比多呢？五比一。五比一，来路的，十来个钱的老几有呀嘞？对吗？
ကလေးကရှင်းနေတော့ကြီးပဲပဲလေအဲ့ဒီလူကလည်းအမလီသူသားနဲ့ချစ်လိုက်တာလေနင်းနေဟုတ်ပါဗျာပြောရပြီအဲချစ်လိုက်တာလို့ဆိုလဲဒါလေဒါချစ်တော့လည်းချစ်ပြမှာပဲဗျာနော်ချစ်ပြမှာပေါ့ဗျာအပြောမဲ့ဆိုရင်ကတော့သူကအိမ်ဇက်တောက်တောက်ကတော့ဖြစ်သွားပြီနင်းမဒါသူ့ဒီမှာခုနကပြောခဲ့တဲ့ယောဂတစ်ခုဝင်သွားပြီလို့ပြောတာနော်ဟုတ်ပါပါဗျာအဲယောဂတစ်ခုဝင်သွားတယ်ဆိုတာဘယ်ကနေဖြစ်တာလဲဆိုသူ့ရဲ့ဒီမြုပ်မှုတဲ့အမားတစ်ခုကနေပြီးတော့ဝင်သွားတာနော်ဟုတ်တယ်ဗျာအဲအဲ့လိုမျိုးလို့ဖြစ်တဲ့အခါကျဒီသူကယောဂဝင်တာကိုအဓိကပြောချင်လို့တော့မဟုတ်ပါဘူးဒါကြုံလို့ပြောတာပါနော်အင်းအဲအဲ့လိုလို့သတ်မှတ်ရစရာရှိတယ်လို့ဒါလိုပြောကြပါလို့နော်အင်းအဲအဲ့လိုဖြစ်တဲ့အခါကျတော့ဘယ်ဒီလိုမှမငြိမ်းချတဲ့ဟာကြီးကဖြစ်နေရတာမဟုတ်လားမငြိမ်းချပါဘူးဗျာဟုတ်ပါတကယ်လို့သာတော့ကြသူ့ပြစ်သွားတယ်ကဲပါငါ့ကိုမချစ်တော့လို့ပြစ်သွားလဲနေပေါ့ဟုတ်တယ်လားနော်ပြန်ပါဗျာမင်းပြည့်ရင်လဲငါလည်းပဲနောက်ထပ်တယောက်ချစ်စရာရှာပြီးတော့ပဲငါတော့ချစ်ရပါပေါ့ဆာမျိုးလို့နေပေါ့နော်ပြန်ပါဗျာကဲအဲ့လိုနေရမှာပေါ့နော်အဲ့လိုတွေးတင်ရမှာပေါ့တယောက်ကြားလဲတော့မလို့ချင်ဘူးတဲ့ဟုတ်တယ်သူ့ဘေးကလဲသူ့မိကလဲတအားပေးစားတယ်တဲ့ပြန်ပါတယောက်ကြားတော့တော့သဘောတကာလဲကောင်းနေအရှင်တန်းလဲမြင့်နေယူပါပေါ့ဗျာနော်ပြန်ပါဗျာဘလို့ညင်းလို့မရတဲ့အခါကျတော့လေသူလေယူရတာပေါ့ယူတဲ့အခါကျတော့ယောက်ျားကိုလည်းပဲမချစ်ဘဲနဲ့ယူရတာလို့ဖြစ်နေရောပေါ့နော်ပြန်ပါဗျာ။ဟောဖြစ်နေတဲ့အခါကျတော့အဲ့ဒါသူ့ရဲ့စိတ်ဓာတ်ကလည်းပြတ်နေတာယောက်ျားကလည်းအဲသူ့ထက်ဒီထက်ချုံမောတဲ့ဇကားတွေနဲ့အပြုမူတွေနဲ့သူ့ဆက်ဆံလာလိမ့်မယ်လို့ထင်ပါတော့ဗျာနော်ပြန်ပါဗျာမတည်ဘူးဆိုလို့ရှိရင်ယောက်ျားလည်းစိတ်ဆိုးပါပေါ့နော်။ညီမ။ယောက်ျားစိတ်ဆိုးရင်ယောက်ျားကလည်းသူကပြန်စိတ်ဆိုးပါပေါ့နော်။ဟုတ်တယ်ဗျ။ပိုးပြီးတော့ရယောဂဗျာဖြစ်ပါမလား။ဖြစ်တာပေါ့ဗျ။အဖြစ်တွေရှောက်ပြောနေတာပါနော်။ဟုတ်ပါဗျ။ကဲဆိုလိုတာတော့ဖြင့်အဲ့ဒီလူကြီးကိုခုနကကြားလို့ဝတ်တော်လူကြီးကိုပေါ့နော်။ညီမ။အဲ့လိုမျိုးလူကြီးကကံကြောင်းရာတွေကိုပြောသူစိတ်ဝင်စားတော့ဘူး။ဩဟုတ်တော့သူပြန်ဒီပြောင်းမွေးနေဟုတ်တယ်စိတ်ဝင်စားတော့သူခင်မင်းသားတော့ခင်မင်းနဲ့အတိုင်ခင်မင်းတော့နေပါသေးရဲ့ရှင်ပါသုံးလေးခေါက်လည်းပဲလာပါရဲ့ဟုတ်တော့ရှင်ပါတိရဲ့သုံးလေးခေါက်လာလည်းပဲသူဖြစ်ဒီစီကိုရောက်မလာနိုင်တော့ဘူးလို့ဆိုတာပေါ့ဗျာနော်အဲ့လိုဖြစ်တာဗျာရှင်ပါအဲ့တော့ပြောစင်တော့သူနဲ့လည်းကျတော့အခုလိုဆွေတော့တေးလောက်လာမသိပါဘူးသူကြောက်တဲ့တနည်းလောက်လာနည်းနည်းလောက်လာပဲကြီးတယ်ဖြစ်နေမြန်မာရှိနေရှိတော့မဟုတ်ဘူးပြ။ပြည်ရင်လည်းရှိတော့ပါပြည်တာ။မြန်မာမဆက်မိလို့လားမဆက်မိရ။သူ့သားလေးလည်းပဲနာမည်သူလားရှင်ဗျာ။ဗျာ။သူ့နာမည်မသိလား။အဲ့ဒီသူ့နာမည်သူ့ရနာမည်နဲ့ခန့်စင်တယ်ပဲ။သူ့ရလည်းစိန်လို့ပါလေဗျာ။စိန်လေသူ့ရစိန်လေစိန်လေစိန်တော်လို့ပါတယ်။အော်စိန်လေလို့ပြန်စိန်တော်ရှိရမယ်ကိုအဲ့ဒါမှမဟုတ်ဘူး။ဟုတ်တယ်။စိန်တော်လို့ပါတယ်။အော်စိန်တော်။ဟုတ်ကဲ့စင်လေတို့တိုင်းချင်လို့ဆိုတော့ကြိုးရလေးရှင်ပြ။အင်း။ဒီတရားပေါ်လင်းမကိုအဲ့ကြဟိုအဲ့လိုမျိုးလေဟိုတရားအဲ့လိုပုံကနာလို့ပေါ်ရင်မရှိတာယူထားတာအဲ့လိုမျိုးယူထားတဲ့လူတွေဆိုလို့ရှိရင်ဒီကုန်းကြီးတရားကိုဒီပေါ်တော့အဲ့တရားအလို့တွေပေါ်တော့တော့ကြိုးလိုက်တာပုံကတရားကိုအဲ့လိုခုနကမသိမသိတယ်ဖြစ်နိုင်တယ်ပေါ့နော်မယူချင်တာဖြစ်သွားတယ်။အာဖြစ်နိုင်တာပေါ့ဖြစ်နိုင်တော့သူဆွဲရုံကကမမယူထားတဲ့လူဆိုရင်ဒါပုံကြီးတရားလည်းပါပေါ့ဒီနားမီးစနိုင်ရမနော်ဟုတ်တယ်ဟုတ်တယ်ဥပမာလိုပဲနားလည်းရှိတယ်နားလို့တဲ့ကံတွေကလည်းနားကံတွေဖြစ်တယ်အဲ့လိုယူထားတာဘုသူရှင်ပြောတယ်မဟုတ်လားဟုတ်တယ်ဗျအဲ့ဘုသူရှင်ကတော့တရားဟောကြည့်ပါမယ်မှန်ပါတယ်ညွန်ကြိုက်ဘူးတော့ကြိုက်ဘူးခင်ဗျအဲ့ဘုသူရှင်ကိုနည်းနည်းပဲခက်နဲ့နဲ့လေးနေနေတယ်ခက်ရော့ရော့လေးပဲယူနေတယ်လို့ဆိုရင်တော့ငါတို့ပြောလိုက်တဲ့ဟာတို့ဒီရောက်လာမှာပေါ့နော်ဒီမှာပါခက်နေနေလေးနေနေလည်းမဟုတ်ဘူးခက်ရော့ရော့လေးယူနေလည်းမဟုတ်ဘူးလို့ဆိုလို့ရှိရင်လွယ်ဘူးဗျာဥပမာသူ့ရဲ့အမေဆိုတော့ဆရာလေးရဲ့အမေဒီမှာဆရာလေးရဲ့အမေဘာသာရေးအတော်လေးစားတဲ့ပုံဖြစ်တယ်ဒီမှာသူ့ရဲ့မိကလေးတွေတို့သမီးလေးတွေတို့ဆိုရင်ကိုယ်เจ้าကိုဓာတ်တော့ရလှူကြီးဟုတ်တော့လားဒီမှာဒီမှာအော်လူငယ်ရောလေဘယ်သွားပြီးတော့လဲပို့ကျင်တာဒီပါလေတော့တိတ်ဖြစ်ပါမလဲပေါ့နော်ဒီဖုန်းကြီးနဲ့တော့ဆိုတော့ဟိုတယ်ဘက်ဆန်ဒီပါလေတော့ပေးနေတာဆိုတော့ခါတယ်ဒီမှာကြောင်းသွားကောင်ကြောင်းသွားချင်အောင်ပေါ့ဗျာနော်ဘက်ဆန်ပေးပြီးတော့တော့ဘာခိုင်းတယ်ပေါ့နော်ဒီမှာ
အဲ့လိုတွေလောက်တာသူကပြောဆိုရင်တော့သူတို့ဆိုရင်လည်းတစ်ခါလေဗေဒိလရံကိုခိုက်နေငငယ်ရပါတော့နော်ဟုတ်ပါဘူးဟောနေပါဟိုရအောင်ကိုလောပဲအိမ်ထောင်ပြူကြတဲ့ငါသမီးတွေအိမ်ထောင်ပြူရဘူးဟုတ်တော့လားနော်မှန်ပါဘူးဟောအိမ်ထောင်ပြူရဘူးလို့ဆိုတော့လူကြီးကနေပြီးတော့အိမ်ထောင်ပြူဖို့ကိုအထူးကြီးသင်ပေးမနေတော့မှလည်းပဲအင်းပါသူတို့အိမ်ထောင်မှုတာယာတဲ့ဟာကိုမြင်ပြီးတော့အိမ်ထောင်ပြူကြရပါပေါ့နော်အင်းပါအဲ့လိုမဟုတ်ပဲနဲ့အိမ်ထောင်မပြူရဘူးလို့ကိုတည်တည်ထားကြသင်ပေးနေပြီလို့ဆိုတော့အိမ်ထောင်မပြူကြရမှာဖြစ်ပါတော့အင်းပါဗျာအဲသူဆိုလဲအိမ်ထောင်မပြူဘူးသူ၄ယောက်ရှိတာတဲ့ဟာတယောက်ပဲအိမ်ထောင်ပြူရနော်အင်းပါအဲ့တယောက်ကဇာတိစာတော်လို့ပြောလို့ဒီကဲကဲကဲမောအကေမောမကေမောလည်းတကယ်ကိုသူ့ရဲ့ gain site နေပုံထိုင်ဝင်တဲ့မျိုးရနော်ဟုတ်တယ်ဟုတ်တယ်ဘာလဲအကုန်လုံးဘာဖြစ်လို့တာလဲစေစက်ကလည်းတားလိုက်တာနော်ဟုတ်တယ်လုံမှန်းမလားအဲ့ဒီစက်ကလည်းလုံတာလည်းပဲအဲ့ဒါသူတို့နဲ့လည်းဟောဒီချာလေးတို့နဲ့လည်းပတ်သက်မဖြစ်နဲ့ဒီသူတို့ငယ်တော့မောထောင်းကြတယ်လေနော်ဟုတ်ပါဗျာအမောထောင်းနေဆိုတာလေလူကမောဝတ်တက်လိုက်ရုံနဲ့မောကြွလာတာဟုတ်ဖို့မရဘူးညာဟုတ်ပါလေခင်ဗျာဥရနေကျနာပဲ့ရနေကျနာပါဟိုကာကာရရဲ့အားလည်းပဲလေးကျန်နေဥပါဟိုတော့ဟုတ်တယ်ပေါ့ဗျာအဲ့ဒီခါကျတော့ဒီခါလေသူကဒီနားနေမယ်ဟုတ်တော့ဟိုနားနေမယ်ဟောဒီလိုမောဝတ်ရှိတာဒီဘက်ကတက်အောင်နေရတာခင်ဟုတ်တယ်ဒီကတက်အောင်နေတယ်ဟိုဘက်မှာမောဝတ်ကြွလာတဘိုးလို့ဆိုကြွလာမောကြွလာဆိုတဲ့ခါကျအဲ့ဒီမောနေမဲ့နေရာကိုရွေးကြတဲ့ခါကျမတို့ရည်နဲ့ထွေးပြီးတော့ထားရတာတော့ဟုတ်တာသူတို့ကရပြီးကြတယ်ဗောဗျာပြောလို့ဆိုရင်တော့လည်းနော်အဲ့လိုပေါ့ဟုတ်တယ်ဒါတွေကလည်းသူတို့ဖြစ်စီပါပဲဒါတွေကလည်းသူတို့ခရက်ဟိုရင်းအောင်ကတော့လှုပ်သွားတာလို့ပြောရမှာပါဟုတ်တယ်ခင်ဗျီးပါဦးဒါလည်းပြောမှဆိုတော့အဲ့လိုခံပြင်းနေဟိုကနော်ဆရာလေးလည်းနော်ခံပြင်းနေဆရာလေးပြောဟုတ်ပါတော့ဆရာလေးကအဖျားလေးကနေနင်းရင်တော့ကြွရမှာကျေးဇူးပါဘုရားဟုတ်တယ်ဆရာမလေးနဲ့လေးတူဆက်ကြည့်တာပါဆိုတော့ရမဖြစ်ဘူးဆရာဝန်လေးနဲ့အရှင်ဘုရားပြောပါတပည့်တော်တို့ဒီရောက်ခါကသူအမနဲ့အလိုပဲစဖင်ကအရှိထားတာဘုရားရှိထားတယ်ဆရာမလေးနဲ့ကျွတ်ကြည့်ပေးတတ်တယ်သူကသူကသူ့ရဲ့ကျွတ်ချီတယောက်ကလင်းမြင်တယောက်ကမလိုက်စဖင်လည်းသူကကြည့်ပေးတတ်တယ်အလိုကြီးရတာ။ရံဖြစ်လို့ရတယ်။မဆရာလေးတို့မေးတာလား။မေးရ။ဒီမန်တရားရံဖြစ်လို့ဇနီးနှခုကျိုးမစီတာ။နှခုပူပူလာတယ်။အဲ့ဝါ။ဒီနေ့ပဲချီထားတယ်။ဒီနေ့ပဲချီထားတာ။ तू ကနေနေဆိုတော့ तू ကလည်းစားနေရပါ။ तू ကလည်းနေနေဆိုတော့ဟောနေ။ဒီလိုနေမှာပါ။ဒီမောက်ကလာမောက်ကလာမောက်ကလာအဲ့ဒါဆိုဗီနီယနာရောအောင်ခေါ်တယ်ဇာရောတယ်နော်ဒါလည်းပဲအဲ့ဒါအဲ့လိုမျိုးလို့ဖြစ်ရတဲ့ရလည်းပဲသူတို့ဒီမှာကိန်းသွားလို့ရှိရင်ဟုတ်တယ်ဗျာကိန်းနေဆိုလဲကိန်းရမှာပဲဗျာနော်ပြန်လာအမှတ်မရှိတဲ့လူကတော့ခတ်နှုံနှုံခတ်အာအာဖြစ်နော်လည်းပဲဘာလို့မဖြစ်ဘူးလဲအမှတ်မရှိဘူးလေဟုတ်တယ်ဗျာဘယ်နေဖြစ်နေနေဆိုတာမျိုးလေးပြောင်းပါနော်ခတ်နှုံနှုံခတ်အာဘောနဲ့ခတ်တက်တက်နာကတ်ဆောဆောင်ဆိုလို့ရှိရင်ကတော့လည်းပဲမမနိုင်ဘူးဗျာနော်ဟုတ်ပါဗျာဆယ်ရီဖက်တွေထက်တာများပါလေဟုတ်တယ်မတီတာတို့မစီတို့ဟုတ်တယ်ပြောဆိုသူကလည်းထက်ပါပဲထက်တာပဲဆရာလေးကလည်းလွယ်ဟိုပါအဲ့ဒီမဟုတ်ဘူးကေမိုးလည်းထက်တာပဲဗျာသူကထက်တာလေဦးစိတ်ကလည်းထက်တာပဲဥစားပြူတာထောင်းနေထွက်လာတယ်လေရှင်းပါတော်နေထွက်လာပြီးတော့ထဏရရွာဖာရွာတယ်ဟုတ်ပင်ဟုတ်ပင်ကိုကြောက်နေကြသူတို့လည်းပဲဟုတ်ပင်ကိုငါဟုတ်ပင်ကိုလာကြတာဗျာဟုတ်အဲဝတ်ခင်မိုးပေါ့နော်ဒီမှာအစင်ပြောင်းလို့ဆက်လာကြအဲဟုတ်တယ်ကြောက်လာတွေးကြတာလေဒီမှာဗျာအဲကြောက်လာတွေးကြတာလို့ဆိုတဲ့ခါကျတော့အတူတက်တက်လက်လက်ပဲသူရွာတော့တော်တယ်အများကြီးတော့နေသူဟုတ်တယ်တော့ပါတယ်ဟုတ်တယ်အဲ့လိုတက်တာကိုယ်တိုင်းကလည်းပဲအဲငါတော့သုံးပြကြတော့သူတတိချတော့ဒီမိုးဖြစ်သွားတာနေပါပဲတော့ပင်မောင်ကြတာလဲသူကပဲကြတာဆိုတော့သူကလွတ်တက်ကန်တာလဲဖြစ်သူသားသမီးတွေကလည်းအခုကဇွေးဆက်ဆက်ကလေးကိုလုံးတက်ကြတော့ပို့လို့သူကတိုးတက်သွားပါဗျာကားတွေဟာတောင်ပိုင်နေဆိုးဆရာလေးဟုတ်ပါကားလည်းပိုင်နေအလင်းလည်းပိုင်နေတာတတိယလည်းပိုင်နေပါတော့ဒီကျန်တဲ့မောင်အုံးနေလားလေ
ว่ามาว่ารู้ปุ๊ดอีกแล้วมาช่วยอีกแล้วเนาะมาช่วยอีกแล้วแล้วเนาะเออนะเออดีๆเยอะอะไรเนี่ยรู้แล้วนะเออคนที่เสียชีวิตมาแล้วเนาะก็มาเสียกินดีๆ